မင်္ဂလာပါရှင်အဆုံးရှိ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်လူအစုလိုက်အပြုံလိုက်ထူးဆန်းတဲ့အပြုတ်မှုတွေကိုလှုပ်တတ်တဲ့ Mass Hysteria အကြောင်းကိုဖော်ပြလိုက်ပါတယ်ကျန်းမာရေးနဲ့ပတ်သက်တဲ့ဆောင်းပါးတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေဖို့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတင်ရင်လည်းအတီးပေးချက်ရအောင်ခေါင်းနှောင်းပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်နှစ်ပွဲတွေမှာနှစ်ပူပီထကကြငကားတွေဝင်ပူးကြရဲဆိုတာခုလိုသိပ္ပံပညာထွန်းကားတဲ့ခင်မာတော့ယုံဘူးခက်ပါတယ်လော်ကီနယ်လွန်ကိစ္စရပ်တွေကိုတော့မပြောလို့ပဲမဲ့ဒီလိုအဖြစ်အပျက်တွေကိုသိပ္ပံနေကြစီးပညာအရာရှင်းပြထားတာတွေတော့ရှိပါတယ်နှစ်ပွဲတွေမှာအကောင်းကြီးတွေကနေအဆုလိုက်ထကကြနဂါဝင်ပူးရဲဆိုပြီးရေကြီးမှတွန့်နေကြဒီလိုမျိုးထူးဆန်းတဲ့ဖြစ်ရပ်တွေကမြန်မာနိုင်ငံမှာပဲရှိတာမဟုတ်ပါဘူးတခြားနိုင်ငံတွေမှာလည်းရှိပါတယ်ဒါကိုလည်းလာကြည့်လိုက်တဲ့အခါ Mass Hysteria ဆိုတာကိုတွေ့ရှိခဲ့ပါတယ် Mass Hysteria ကိုနောက်တစ်မျိုး Collective Obsession နဲ့ Behavior လို့လည်းခေါ်ပါတယ်ဆိုလိုတာကလူအစုလိုက်အပြုံလိုက်ထူးဆန်းတဲ့အပြုမှုတွေကိုလုပ်ကြတာပါနိုင်ငံခြားမှာဆိုရင်အကြောင်းရင်းမရှိဘဲအစုလိုက်ထားကားကြတာတွေရှိပါတယ်တော်တော်ကြီးမော်ပြီးပြစ်လဲတဲ့အထိကားကြတာပါတဲ့မြန်မာနိုင်ငံကနှစ်ဝင်နာနဲ့တော့ဆင်တူပါတယ် Mass Hysteria ဆိုတာစိတ်ပိုင်းဆိုင်ရာပြဿနာတစ်ခုပါယူရဲဆိုတာထက်ခဏတာအသီးစိတ်လွတ်သွားတယ်လို့ပြောရင်ပုံမှန်ပါတယ်ယူရဲဆိုတာထက်ခဏတာအသီးစိတ်လွတ်သွားတယ်လို့ပြောရင်ပုံမှန်ပါတယ်ဒါကြောင့်မဲတမဲအချိန်မှာမလုတဲ့အလုပ်တွေလုပ်ပြီးပြီးသွားရင်မှတ်မိတယ်လို့လို့မမှတ်မိတယ်လို့လို့ဖြစ်နေတတ်တာပါMass Hysteria ကအမျိုးမျိုးရှိပါတယ်မြန်မာနိုင်ငံမှာဖြစ်တတ်တဲ့အဆုလိုက်နှက်ပူးတာနဂါးပူးတာအပြင်တခြင်းတစ်ပုတ်တည်းကိုနားထောင်ပြီးအကြောဆွဲကုန်တာဆိုရှယ်မီဒီယာမှာတင်ထားတဲ့ဗီဒီယိုကိုကြည့်ပြီးထူးဆန်းတဲ့လက္ခဏာတွေခံစားရတာနေရာတစ်ခုကိုရောက်ရင်လူတိုင်းကတက်တေကျင်တယ်လို့ဖြစ်တာဒါတွေအလုံးက Mass Hysteria မျိုးကွဲတွေပါပဲ Mass Hysteria ကအမျိုးအစားတွေအများကြီးရှိတယ်လို့လက္ခဏာတွေကလည်းအမျိုးမျိုးကွဲနေတတ်ပါတယ်ဒါနဲ့ပတ်သက်ပြီး UK လန်ဒန်မှာရှိတဲ့ King's College က Professor Simon Wesley က Mass Hysteria အတွက်ရေဝူရအမှတ်ကံတဲ့အချက်တွေကိုဖော်ပြထားပါတယ်။ဒီပြဿနာကရုပ်ပိုင်းဆိုင်ရာယောဂါကြောင့်မဟုတ်ပါဘူး။သူတို့ကိုကြည့်လိုက်ရင်ကျန်းမာရေးကောင်းတဲ့တာမန်လူတွေကြီးဖြစ်နေတာကိုတွေ့ရမှာပါ။တာမန်အချိန်တွေဆိုဒီလူထူးဆန်းတာတွေမလုပ်တတ်ကြပါဘူး။ဥပမာနှဝင်တဲ့အခါကားတဲ့သူတွေကသားမအချိန်တွေမှာတချင်းနဲ့ကြာတိုင်းကားတဲ့အန်တီဂျီတွေမဟုတ်ပါဘူး။နဂါးပူးတာလည်းဒီလိုပါပဲ။သားမအချိန်မှာမြေကြီးပေါ်လှိမ့်ပြီးရေဖြန်းစရာလိုတဲ့သူတွေမဟုတ်ပါဘူး။ကြိုတင်စီစဉ်ထားတာတွေမဟုတ်ပါဘူး။ပူးခန့်ရတဲ့သူတွေကိုကြည့်လိုက်ရင်အမျိုးတော်နေတာမိတ်ဆွေတွေဖြစ်နေတာမဟုတ်ပါဘူး။တနည်းအားစီကလာပြီးပွဲရောက်မှရုတ်တရက်ထကားကြတဲ့သူတွေပါ။စိတ်ချနေဖို့ထကားကြတာမဟုတ်ပါဘူး။ဆိုလိုတာကအပြောအပါကိစ္စအတွက်သွားကားကြတာမျိုးမဟုတ်ပါဘူးဥပမာအီဒီယန်ပွဲတို့ကလပ်တို့မှာလဲလူအစုလိုက်ကားကြတာပါဒါပေမဲ့သူတို့ကသူတို့စိတ်ပျော်ဖို့အတွက်တမင်ကားကြတာပဲဖြစ်ပါတယ်တိုက်ဆိုင်မှုလည်းမဟုတ်ပါဘူးပရော်ဖက်ဆာကြီးကတော့ Mass Hysteria ရဲ့လက္ခဏာတွေကိုဒီငါးချက်နဲ့အရှင်းထားပါတယ်နှစ်ပူးနဂါးပူးတာအပြင်တခြားအစုလိုက်အပြုံလိုက်ဖြစ်တတ်တဲ့ပြဿနာတွေလည်းရှိပါသေးတယ်ဥပမာကာကွယ်ဆေးတွေစုထိုးပေးတာကအစူလိုက်အပြုံလိုက်မူပြီးအော့အန်တာမျိုးတရက်၆တယ်လို့နာမည်ကြီးတဲ့ចောင်းမှာចောင်းသူတယောက်ကထငိုလိုက်လို့ကျန်တဲ့သူတွေပါတရက်ဝင်ပူးတယ်လို့ဖြစ်တာမျိုးအလှဒါမှမဟုတ်အများဆုံးတောက်ရည်ကိုတောက်ပြီးအစိတ်တင်ကြတာမျိုးဒီအဖြစ်အပျက်တွေမှာလူနာတွေကလက်တွေမှာဘာယောဂါမှမရှိပါဘူးကာဝယ်စည်းနဲ့ဓာတ်မတည့်တာအစာအစိတ်တင်တာစတာတွေတကယ်မခံစားရပါဘူးဒါပေမဲ့စိတ်ထဲမှာယုံကြည်လွန်းတာကြောင့်ရုပ်ပိုင်းဆိုင်ရာလက္ခဏာတွေပြန်လာတာပါဒီလိုစိတ်ကြောင့်ရုပ်လက္ခဏာပေါ်လာတာကို psychosomatic manifestation လို့ခေါ်ပါတယ်။တယောက်လောက်ကဒီလိုဖြစ်သွားပြီဆိုရင်ကျန်တဲ့သူတွေကလည်းတကယ်အစိတ်တင်တာ၊ဓမ္မတဲ့တာ၊ကြောက်စိတ်တွေဝင်ပြီးအဆုလိုက်အပြုံလိုက်လက္ခဏာတွေပြန်လာတာပဲဖြစ်ပါတယ်။တခုရှိတာကရုပ်ပိုင်းဆိုင်ရာပြဿနာတွေဥပမာကာကွယ်ဆေးနဲ့တကယ်ဓမ္မတဲ့တာလား၊တကယ်အစိတ်တင်တာလားဆိုတာကိုစစ်ဆေးပြီးမှပဲစိတ်ပြဿနာလို့သတ်မှတ်ရမှာပါ။တိုက်ဆိုင်နာလာတော့မသိပေမဲ့နှစ်ပွဲတွေနှကားပွဲတွေမှာပူးပြီဆိုရင်အမျိုးသမီးတွေအဖြစ်များနေတာကိုတွေ့ရပါတယ်။လိလချက်တွေအရာလဲအမျိုးသမီးတွေမှာပူဖြစ်တတ်ပါတယ်။ဘာကြောင့်လဲဆိုတော့အမျိုးသမီးတွေကစိတ်ဖြစီမှုပူများလို့ပါတဲ့။အိမ်လူရောယုံလူတွေရောတာသမီးတာဝန်တွေရောများတဲ့အခါကျတော့ငကူကလေးကစိတ်ဖြစီနေတတ်တာပါ။
Dajang aladugu ati zai lulue bi, jopan saya ma tuzan net lakanari polara be pibae. Nyamanangamawe di lu tuzanari pita damaho bau. Ho yen nipang miaso agrega, tatani yarima, asulai adung lai mass hysteria tike jarawa. Ubama bioya ye. Adunga amu the mirigo, pinne sasangere a chain resoro, imitama se pizizi am yavare. Nida amu the mi kriya di lashin riga. နိုင်ပေါင်းများစွာအချိန်မှန်မှန်ကြောင်းလို့អော်ခဲ့ကြတာပါတဲ့နောက်ဆုံးကျင်းတွင်နဲ့ရိုက်ပြီးဖြည့်ရှင်ခဲ့ရပါတယ်ခုတန်ဇန်နီးယားလို့ခေါ်တဲ့ဒေသကရွာလေးတွေမှာထောင်968ခုနှစ်လောက်ကဖြစ်ခဲ့တာပါဘောရာကျောင်းမှာကျောင်းသားတယောက်ထရေတာကစပြီးဖြစ်တာပါသူကနေသူ့တငယ်ချင်းစီအာရီနောက်ဆုံးမိဘတွေပါလိုက်ရတာပါအန်အောစရာကောင်းတာကဆက်ရှင်လာကြအောင်ရင်းနေခဲ့တာပါတချို့များဆိုရေယာကငို ရှင်ဘက်တွေအောင်အသက်ရှူတွေကြက်တဲ့အထိဖြစ်ကြပါတယ်တဲ့။ထောင်988ခုနှစ်လောက်ကပြည်သက်နိုင်ငံစတာဘတ်မှာဖြစ်သွားတာပါ။ဒီတစ်ခါလဲအမျိုးသမီးပါပဲ။ဖာဝတ်တော်ဖီယာဆိုတဲ့အမျိုးသမီးကအကြောင်းရင်းမရှိဘဲလမ်းပေါ်မှာထွက်ကြတာပါ။တချင်လဲဖွင့်မထားဘဲနဲ့ကိုကြတာပါ။တပတ်လောက်မယင်မနာကပြီးတဲ့အချိန်မှာသူ့နားမှာလူ300လောက်ဖြစ်နေပါပြီ။ဒီလူတွေကလဲအကြောင်းရင်းမရှိဘဲလာကားကြတဲ့သ
တချို့ ဆို က နေ ရင် အမော ဖောက် ပြီး ဆုံး သွား တာ တွေ တောင် ရှိ ပါ တယ် တဲ့ ဘလို့ မှ ရက် ဖို့ မ တက် နိုင် တဲ့ အစုံ မှာ ကောင်စီ ဝင် တွေ က က ဟာ ဆို ပြီး ဘေးနား မှာ တီးဝမ်း အဖယ် လေး ထား ပေး လိုက် ပါ တဲ့ နောက် ဆုံး တလ လောက် နေ မှ အလိုလို ရက် သွား ကြ ပါ တယ် အဲ့တော့ က တော့ ထူးဆန်း တဲ့ ပိုး တစ် မျိုး ကူး ဆက် ခံ ရ တယ် လို့ ထင် ကြ တာ ပေါ့ ခု ကြ တော့ မှ mass hysteria လို့ ပြော နိုင် ပါ တယ် mass hysteria မဲ့ မ သိ တဲ့ အတွက် ကုသ မှု ခံ ယူ သူ က လည်း ခက် ရှက် ရှာ ပါ မယ် ထူးခြားတဲ့ လက္ခဏာတွေ ပြနေတဲ့ အဖွဲတွေက နေ ခွဲထုတ်တာ လောက် ပဲ လုပ်ကြတာ ပါ နောက်ပိုင်းမှာ တော့ စိတ်ပျက်စီးမှု နည်းအောင် နေခိုင်းတာ စိတ်ကူထုံးတွေ ခံယူခိုင်းတာ တော့ ရှိ ပါတယ် ဒီဆောင်မကို Hello Hey Group က ရေးသားတင်ဆက်ထားတာ ဖြစ်ပါတယ် အားလုံးကို ကျေးဇူးတင်ပါတယ်ရှင်